အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကနေ့ကနေကြိုးစားပါရစေကျွန်တော်အခုပြောမှာက Python3 basic course တွေက decision making ဆိုတဲ့အကြောင်းပြောပါတယ်ကျွန်တော်ပထမတော့ decision making operator ဆိုပြီးတော့ခေါင်းစဉ်တစ်ခုတွေအောက်မှာပဲပြောမလို့ပဲဒါပေမဲ့နည်းနည်းရှိတော့မှဆိုလို့ကျွန်တော် decision making ဆိုပြီးတက်ခွဲလိုက်တယ်ဒီ video ကကျွန်တော် decision making အကြောင်းပြောပြသွားပြီးတော့နောက် operator နောက်ထပ်သက် video တစ်ခုထပ်ပြီးတော့ခွဲပြီးတော့လုပ်ပြီးတော့မှာဖြစ်ပါတယ်ဟုတ်ပြီ decision making ကျွန်တော် decision making ဆိုတာပါလဲပေါ့နော်အဓိပ္ပာယ်ကကြတော့ဆုံးဖြတ်ချက်တွေကိုပြုလုပ်တာဆုံးဖြတ်ချက်ချတာပေါ့နော် programming မှာဆိုရင်ကျွန်တော်တို့ကအခြေအနေတွေမူတည်ပြီးလုပ်ရတဲ့ကိစ္စတွေရှိတယ်ဥပမာဒီအခြေအနေမှာဆိုရင်ဒီလို output ကိုထွက်စေချင်ရဆိုတဲ့ကိစ္စတွေเนาะအဲ့လိုမျိုးအခြေအနေပေါ်မူတည်ပြီးလုပ်ရတဲ့ process တွေကိုရေးတဲ့အခါမှာဒီ decision making statement တွေကိုသုံးပြီးတော့ရေးရတယ်Python မှာဆိုရင် decision making statement 3မျိုးရှိတယ် if statement if first statement nested if statement ဆိုပြီးရှိတယ်ကျွန်တော်အဲ့ဒါတွေကိုဥပမာနဲ့ပြောတော့ပါမယ်အဲ့တော့ကျွန်တော် if statement ဆိုတာကျွန်တော်ကဒီ if ဆိုတာเนาะသူ့ရဲ့အဓိပ္ပာယ်ကိုလှည့်ရင်ပေါ့နော်ကျွန်တော်တို့ဒီမှာဆိုရင် if နောက်ကသူ့ရဲ့ရေးဝင်နေရ if နောက်က condition တခုရှိမယ်အဲ့ condition မှန်ရင်အောက်ကအကြောင်းကအလုံးလုံးမဆိုတဲ့ဘောတရားဒီမှာကျွန်တော်ဒီမှာမြင်အောင်လို့ဗမာလိုလေးရေးပြထားတယ်ဒီ program တွေကိုခဏနေကျွန်တော်ရမ်းပြမယ်ဒီမှာကြည့်လိုက်ရင် if နောက်ကပတ်စံရှိရဲဆိုအခြေအနေပေါ့နော် condition ပေါ့နော်အဲ့မှာပတ်စံရှိခဲ့ရင်မုံဝင်စားမယ်ကျွန်တော်တို့က program ရေးခါမှမျိုးဒီ condition ရေးနေရမှာကျွန်တော်တို့ဖြစ်ချင်တဲ့စစ်ချင်တယ်เนาะကျွန်တော်စစ်ချင်တဲ့ condition ကိုစစ်မယ်ထည့်လိုက်မယ်အဲ့ condition မှန်ခဲ့လို့ရှိရင်အောက်က output ကိုသွားလုပ်မယ်ဒီမှာဆိုကျွန်တော်ပတ်စံရှိလားမရှိလားကိုစစ်လိုက်တယ်ပေါ့if ပတ်စံရှိခဲ့ရင်ဘာလုပ်မလဲမုံဝယ်စားမယ်ဒါတော့ if statement if တလုံးနဲ့ပေါ့เนาะကျွန်တော်ဒီမှာဆိုနောက်တစ်ခုက if first မှာ s ဆိုတာက if not ပေါ့เนาะဒီကနေ့တော့ကျွန်တော်ဒီမှာ if not ဆိုတဲ့အဓိပ္ပာယ်တော့အတိအကျမဟုတ်ဘူးဘာလို့လဲဆိုတော့ဒီမှာတစ်ချက်ကြည့်လိုက်ရင်ကျွန်တော်ပြင်လိုက်မယ်ဗျ if not လို့မသတ်မှတ်တော့ f ဆိုတာကကျွန်တော်တကယ်ရင်းဗမာလိုရေးလိုက်တော့မယ်ဒါမှမဟုတ်ဘူးကျွန်တော်နားလည်လျော်ရေးလိုက်တော့ဗောနော်ဒါမှ okay ကျွန်တော်ပြောပြမယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာဆိုရင် if ပတ်စံရှိခဲ့ရင်မုံဝယ်စားမယ်အဲ့ဆိုတာဒါမှမဟုတ်ရင်မုံဝင်မစားအောင်အဲ့လိုတော့မှတ်လိုက်တာကောင်းတယ်ဘာလို့ဆိုတော့ if not တွေပါပြောနေနေအဲ့သူအင်္ဂလိပ်စကားလုံးရအောင်အဲ့ဒီ program ရအောင်တိတ်ပြောလို့အဆင်မပြေဘူးဟုတ်ပြီ if ဆိုတာဒါမှမဟုတ်ရင်ကျွန်တော်က if first ဆိုရင်ကျွန်တော်အခြေအနေတစ်ခုစစ်လိုက်တယ်အဲ့အခြေအနေတစ်ခုမဟုတ်ခဲ့ရင်အဲ့ s နောက်ကအကြောင်းအရာဒီမုံဝင်မစားဘူးဆိုအလုပ်လုပ်မယ်ပတ်စံရှိရင်မုံဝင်စားမယ် s ဒါမှမဟုတ်ရင်မုံဝင်မစားအောင်အဲ့ဒါ if first statement if first statement မှာနောက်ထပ်အဲ့လိုcondition တွေကိုစစ်တာအများကြီးစစ်လို့ရနောက်တစ်မျိုးရှိတယ်ဒီမှာ if ရယ်အဲ့တော့ e and if ဆိုတာဒီမှာကြည့်လိုက်ရင် as if ကိုပြောချင်တာဒါမှမဟုတ်ရင်ဆိုပြီးနောက်ထပ်သူကဒါမှမဟုတ်ရင်ဆိုပြီးမဟုတ်တော့ဘဲနဲ့ဒါမှမဟုတ်ရင်ထပ်စစ်မယ်ဘာဖြစ်ခဲ့ရင်ဆိုပြီးပုံစံမျိုးဒီမှာဥပမာကြည့်လိုက်ရင်ကျွန်တော်ပထမဆုံးပတ်စံ1000ထပ်ရှိတယ်ပတ်စံ1000ထပ်ရှိမယ်ဆိုရင်ခေါက်ဆွဲကြိုဝယ်စားမယ် as if ဒါမှမဟုတ် s ဆိုတာဒါမှမဟုတ်ရင်ပတ်စံ200ပဲရှိလားစစ်မယ်ပတ်စံ200ပဲရှိတယ်ဆိုရင်တော့1000အောက်ပေါ့နော်ပြောရရင်တော့ရေခဲမုံဝယ်စားမယ်နောက်ဆုံးပိတ်လုံးဝအပေါ်က condition တစ်ခုလုံးမဟုတ်တော့ဘူးဆိုရင်မဝယ်မစားဘူးအဲ့ဒါဆိုတော့ပေါ့ပါနောက်တစ်ခုကကျ nested if statement nested if statement ဆိုတာကအဲ့ if statement တွေထဲမှာပေါ့နောက်တစ် if statement တွေရှိနေတာဒီမှာကျွန်တော်ဥပမာကြည့်လိုက်မယ်ဆိုရှင်းသွားမှာပါပထမဆုံးပတ်စံရှိခဲ့ရင်ပတ်စံရှိမယ်လားမရှိဘူးလားဆိုပြီးတော့ condition တစ်ခုစစ်လိုက်မယ်ပတ်စံရှိခဲ့ရင် if ပတ်စံရှိခဲ့ရင်ကျွန်တော်တို့ကအရှိမအပေါ်မှာဆိုရင်ကျွန်တော်ပတ်စံရှိခဲ့ရင်မုံဝယ်စားမယ်အဲ့လိုမျိုးမဟုတ်တော့ကျွန်တော် output ကတစ်ခုတည်းမဟုတ်တော့ကျွန်တော်ကအဲ့ပတ်စံရှိခဲ့ဆိုအခြေအနေကိုစစ်ချင်တဲ့ output ထဲမှာနောက်ထပ်စစ်တာပေါ့နော်အဓိကပတ်စံရှိခဲ့ဆိုကျွန်တော်ပတ်စံဘယ်လောက်ရှိတယ်ထပ်စစ်မယ် if ပတ်စံရှိခဲ့ရင်နောက်ထပ်စစ်မယ်ပတ်စံ1000ထပ်ရှိလားမရှိလားပတ်စံ1000ထပ်ရှိခဲ့ရင်မုံဝယ်စားမယ် s ဒါမှမဟုတ်ရင်ဒီကမုံဝယ်စားမယ်အဲ့လိုကျွန်တော်ပတ်စံရှိခဲ့ဆိုတဲ့အခြေအနေတာဖြစ်ခဲ့ရင်ဒီမှာပြီးသွားပြီကောက်ကဒီမှာပြီးသွားပြီကျွန်တော် program အောက်ကိုဆက်မသွားတော့ program အန်သွားပြီပေါ့နော်အဲ့လိုပတ်စံတာမရှိဘူးဆိုဒီမှာဆက်လိုက်လို့ပတ်စံရှိခဲ့ရဆိုအခြေအနေဆက်လိုက်လို့ဒီပတ်စံမရှိဘူးဆိုရင်ကျွန်တော်ကဒီအတွင်းနဲ့ဟာတွေအလုံးမလုပ်တော့ဘဲနဲ့ဒီ s ဒါမှမဟုတ်ရင်ဆိုတဲ့ s block အောက်ကကိုလည်းသွားလုပ်မယ်ဟုတ်ပြီပတ်စံမရှိဘူးဆိုရင်ကျွန်တော်တို့ကချီကြည့်မယ်ပေါ့နော်ပတ်စံ1000ထက်ချီမယ်ချီလို့ရခဲ့ရင်ခေါက်ဆက်ကြော်ဝယ်စားမယ်as if ချီလို့မရဘူးဆိုရင်နောက်ထပ်ကြိုးစားအောင်မယ် if နဲ့ထပ်စစ်အောင်မယ်1000အောက်ထက်ချီမယ်1000အောက်ချီခဲ့လို့ရရင်တော့ရေခဲမုံဝယ်စားရအောင်ရေခဲမုံဝယ်စားရမယ်နောက်ဆုံးပိတ်လုံးဝ1000ထက်လည်းချီလို့မရ1000အောက်လည်းချီလို့မရဘူးဆိုရင်တော့ဒါမှမဟုတ်ရင်
ဘာမှမစားတော့โอเคတရားဆိုရင်ကျွန်တော်တို့ဒီ if statement decision making နဲ့ပတ်သက်ပြီးနည်းနားလည်သွားမယ်ထင်ပါတယ်ကျွန်တော်နောက်ထပ်တကယ် program example လေးနဲ့ရှင်းပြပါမယ်နော်ဒီမှာဆိုရင်ကျွန်တော်အနေနဲ့ချက်လိုက်မယ်တော်တော်ဆိုမြင်ရတော့ပါတယ်ကျွန်တော်ဒီမှာဆိုရင်ပထမဆုံး switch ဆိုရယ် cloud ဆိုတဲ့ variable တစ်ခုကို input တောင်းထားတယ်ကျွန်တော်switch အမျိုးအစား cloud အမျိုးအစား1လား0လားမေးလိုက်တယ်တဘောကကျွန်တော်ဆိုလိုတာကကြတော့ cloud ကိုဖွင့်မှလားပိတ်မှလားလို့မေးချင်တာ1ဆိုတာဖွင့်မှ0ဆိုတာပိတ်မှ1ဆိုတာနဲ့ကျွန်တော်မီးလင်းမယ်0ဆိုတာနဲ့မီးပိတ်မယ်တခုမှမဝင် cloud ကပြတ်နေပြီအဲ့တဘောမျိုးဒီမှာကြည့်လိုက်ကျွန်တော် input တောင်းတာနဲ့ user ကနေ input ရိုက်ပြလိုက်မယ်အဲ့မှာဆက်လိုက်မယ်ကျွန်တော်ကဆက်ရမယ် if နဲ့ဆက်ရမယ် switch ကဒီမှာ if statement ဒီ switch က1ဖြစ်ခဲ့ရင်အောက်က print the light is on ဆိုတဲ့စာသားလေးကိုမီးလင်းတယ်ဆိုတဲ့စာသားလေးကိုထုတ်မယ်ဒီမှာကျွန်တော်တို့က switch က1မဖြစ်ခဲ့ဘူးဆိုရင်ဒီစာသားကိုမထုတ်တော့ဘူးနဲ့အောက်ကိုကျော်လိုက်မယ် as if เนาะဒီကောင်ရဲ့အတူကောက်က switch က1မဖြစ်ခဲ့ဘူးအဲကြောင့်ထပ်ပြီးစစ်မယ် switch က0ဖြစ်လာဆိုပြီးဆက်လိုက်တယ် switch က0ဖြစ်ခဲ့ရင် the light is off မီးကပိတ်သွားမယ်ဒီနှစ်ခုလုံး1လည်းမဖြစ်ဘူး0လည်းမဖြစ်ဘူးဆိုရင်နောက်တစ်ခုထပ်စစ်မယ်အခြားရောမစစ်တော့ပဲနဲ့1လည်းမဖြစ်ဘူး0လည်းမဖြစ်ဘူးဆိုရင် clock ကပြတ်သွားပြီဆိုတဲ့ပုံမျိုးကျွန်တော်ရေးထားတာအဲ့တော့သဘောပေါက်မှထင်တယ်ကျွန်တော်ဒီနောက်မှာ equal double equal ရေးထားတာတွေကကျွန်တော်ဒီနေ့ assignment operator ပုံမျိုးရေးထားကျွန်တော်အဲ့ဒါကို operator အကြောင်းပြောရင်ထပ်ပြောပြမယ်နော်ဒီမှာတော့နားမလည်တော့ဒီတိုင်းလေးသဘောတရား ifs ကိုနားလဲစေချင်လို့ပြောတဲ့အတွက်ခဏလေးနားမလည်ခြင်းခဏလေးသိခံပြီးတော့ထားလိုက်ကျွန်တော်ပြီးရင်ပြန်ပြောပြမယ်ကျွန်တော်ဒါကိုချက် run ပြမယ်နော်ကျွန်တော် F5 ကိုနှိပ်ပြီး run လိုက်မယ်ကျွန်တော်သူကမေးတယ် switch ကို1 or 0တဲ့ဖွင့်မှလားပိတ်မှလားကျွန်တော်1လို့ရေးလိုက်မယ်ဖွင့်မှအဲ့မှာ the light is on မီးကလင်းလာတယ်နောက်တစ်ခါထပ် run ကြည့်မယ်0ပေးကြည့်လိုက်မယ်နော် the light is off ကျွန်တော်နောက်တစ်ခုထပ်ကြည့်ကျွန်တော်ရှောက်ပြလိုက်မယ်3အဲ့ဆိုရင် the light is damaged ခလုတ်ကပြတ်နေပြီကျွန်တော်ဒီသဘောကိုပြောချင်တာဟုတ်ကဲ့ပါအဲ့ဒါဆိုတော့ကျွန်တော်တို့ဒီ decision making နဲ့ပတ်သက်ပြီးတော့တော်တော်လေးနားလည်သဘောပေါက်မယ်လို့ထင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာ operator နဲ့ပတ်သက်ပြီးတော့ပြောပြသွားပါမယ်အားလုံးကျေးဇူးတင်ပါတယ်